ခင်လေးစားအပ်ပါတော့ပြုံးမြန်တညာကြည့်ရှုနေကြတဲ့ပရိသတ်များမင်္ဂလာပါခင်ဗျာစာဖတ်သူတို့ရုပ်တန်လိုင်း Readers Channel ကနေကြိုဆိုပါတယ်အခုအစီအစဉ်ကတော့စာပေစကားဝိုင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်မှာစာရေးဆရာကြီးများစာရေးဆရာမကြီးများကိုပရိသတ်များနဲ့မိတ်ဆက်ပေးခြင်းပဲဖြစ်ပါတယ်အခုပါမှာကျွန်တော်နဲ့အတူဆွေးနွေးပေးမယ့်စာရေးဆရာကြီးနှစ်ဦးကတော့ဆရာထန်းတဗင်စန်းလွင်နဲ့ဆရာမြတ်မင်းမောင်ဆရာနှစ်ယောက်ဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာကိုစန်းလွင်မင်္ဂလာပါမင်္ဂလာပါဆရာကြီးဆရာမြတ်မင်းမောင်မင်္ဂလာပါမင်္ဂလာပါဆရာဆရာနှစ်ယောက်ကလူလာရောက်ပြောပြတာပါလေကျွန်တော်တို့ကျေးဇူးတင်ပါတယ်ဆရာတို့အဝေးကြီးကနေလာရတာဟုတ်ကဲ့ပါကျွန်တော်ကလည်းကျေးဇူးတင်ပါတယ်ဆရာကြီးအဲ့တော့ဆရာတို့နှစ်ယောက်ဆွေးနွေးပေးမယ့်အကြောင်းအရာပါလေကောင်းတယ်လေပြောပြပေးပါဆရာခေါင်းဆရာတော့ကျွန်တော်တို့နားလည်တော့ယတဝိထုတို့များလို့ပြောထားပါတယ်ဆရာဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဆရာတို့နှစ်ယောက်ကကျွန်တော်တို့နားလည်တော့ယတဝိထုတို့များဆိုပြီးတော့ဒီအကြောင်းအရာခေါင်းစဉ်လေးကိုဥတီဆွေးနွေးသွားကြမှာဖြစ်ပါတယ်အဲ့တော့ဆရာတို့နှစ်ယောက်ကိုပေါ့လေဒီအကြောင်းအရာလေးမပြောခင်မှာဟုတ်ကဲ့ဆရာမိတ်ဆက်ပေးနေတာပေါ့ဒါပေမဲ့ကျွန်တော်လည်းဆရာတို့မိတ်ဆက်ပေးတာနဲ့ဆိုင်ဆရာတို့ကိုယ့်အတူကိုယ်မိတ်ဆက်ပေးရင်တော့ကောင်းမယ်ပြီးတော့ဆရာတို့ငယ်ဘွားကနေပြီးတော့ဒီဘက်ကိုစာပင်နယ်ထဲရောက်လာတဲ့ဖြတ်တန်းလာတဲ့ခရီးလေးကိုနည်းနည်းလေးပြောပြပြပါကိုစန်းလွင်ကပဲစပြီးတော့ပြောပြပြပါโอเคဆရာစာပင်ရတော့ဆရာကျွန်တော်ဝါသနာပါတာတော့ကျွန်တော်တို့စာရေးဆက်ဖြစ်ချင်တယ်လို့ဆိုကျွန်တော်တို့ငငယ်လေးတွေကဒီစာကောင်းပေကောင်းလေးတွေစာကောင်းပင်ပုံလေးတွေကျွန်တော်ကြိုက်တတ်တယ်အဲဂယုတစိုက်လည်းဖတ်တယ်ဒါစာဖတ်အားတော့ငငယ်လေးတွေကတော့ရှိပါတယ်ဒါပေမဲ့ရည်ရွယ်ချက်ကတော့တိတ်ပြီးပြင်ပြန်စာရေးဆရာဖြစ်ချင်တယ်လို့တော့တိတ်မရှိခဲ့ဘူးဆရာဒါအမှန်တိုင်းပြောတာပါပြီးတော့ကျွန်တော်တို့ចောင်းသားဘဝမှာလည်းစာတွေတော်တော်ဖတ်တယ်ဆရာចောင်းသားဘဝကလေးကအဲကလေးကကျွန်တော်တို့ဟိုလက်လန်းမိတလို့ပေါ့နော်ကျွန်တော်တို့အရက်ဒေတာမှာနဲ့လက်လန်းမိတလို့စာဥစာပြီးကျွန်တော်တို့တော်တော်များလေ့လာခဲ့တယ်နောက်အိမ်တောင်ကြရတယ်အဲ့ဒီလည်းကျွန်တော်စာဟိုဟာရေးဟိုဟာရေးချင်တဲ့စိတ်တော့ရှိတယ်ဒါပေမဲ့နေရတာကလည်းဟိုတော့မှာဆိုတော့ဆရာရဲ့ဘေးကနေပြီးတော့ပံ့ပိုးပေးမဲ့လူလည်းမရှိဘူးနောက်ပြီးတော့နောက်ဆုံးဆရာရဲ့စာကြောင်းပေကြောင်းတော့မှကျွန်တော်တို့မှပြောမဲ့လူမရှိဘူးဆိုတော့နည်းနည်းလေးဝေးတာပေါ့ဆရာနောက်အဲ့ဒါပေမဲ့အဲ့ကလေးကကျွန်တော်ကဒီမဂ္ဂဇင်းတွေမှာဒီဆောင်းပါးလေးတွေဝိတုတုလေးတွေလှန်လှန်ပုတ်ရွေးတဲ့ခါလဲရွေးမရွေးတဲ့ခါလဲမရွေးပေါ့ဆရာတစ်နှစ်မှာတစ်ပုတ်လောက်နှစ်ပုတ်လောက်ပေါ့နော်အဲ့လောက်ကလေးနဲ့နေနောက်တော့ကျွန်တော်ဒီစာတစ်ပိုက်ကျွန်တော်ဖတ်မိလိုက်တယ်ဆရာကြီးတို့လည်းသိပြီးသားပါဟိုကျွန်တော်တို့အဲ့ဒီကျွန်တော်တို့ရဲ့ဆရာတွေကလည်းအဲ့လိုပြောပြပူပါတယ်ဝိတုတုဆိုတာတဲ့ကိုရွေ95ရာခိုင်နှုန်းနဲ့ဘူသူတ500ခိုင်နှုန်းပေါင်းဆက်ထားတာပါလို့ပညာရှင်အကြောက်ကပြောထားတဲ့ဟာလေးကိုကျွန်တော်ဖတ်လိုက်ရတာဆရာဖတ်လိုက်ရတော့ကျွန်တော်ကိုကျွန်တော်ပြန်ဆင်ခြင်းတယ်အော်လို့ငါရေးတဲ့ဟာတွေတော်တော်များများဟာအပေခံရတာများတယ်အဲ့တော့ငါကိုရွေများလုံနေမလားငါကိုရွေမငှမှာကိုရွေမရှိသေးဘူးစာတွေဖတ်ပြီးတော့ပဲရေးနေတာပဲရှိတယ်ဆိုတော့ကျွန်တော်အဲ့ဒါလေးကောင်းထဲမှာတော်တော်ဆွဲသွားတယ်ဆရာဒါပေမဲ့ရေးတော့ရေးနေတာပါပဲတောက်လျှောက်ရေးနေတာပဲမပူအပေခံရတာများပါတယ်ဆရာဒါပေမဲ့အဲ့နောက်ပိုင်းတော့ကျွန်တော်မလေးရှားကိုသွားဖို့အခွင့်တာပါတယ်ဆရာအဲကံကောင်းထောက်မှဆိုတော့မလေးရှားသွားရမယ်ဆိုတော့အဲတတ်မတော်စစ်မှုတော်ဟောကဖေဖေရစစ်သားဆိုတော့စစ်မှုတော်ဟောကနေပို့တော့ကျွန်တော်တို့ရောက်သွားတယ်အဲမလေးရှားရောက်တဲ့ခါကျတော့မလေးရှားမှာလည်းဆရာရဲ့ကျွန်တော်ကရောက်ပြီးတော့နှစ်လလောက်ပဲဟိုကောင်းကောင်းနေရတယ်နှစ်လပြည့်ပြည့်ကနေတော့မှပဲဒီဆက်ယုံနဲ့ကျွန်တော်တို့အဆင်မပြေဘူးကျွန်တော်လုံးသမိုင်းနှိမ်ခံရတယ်ဒီလစာငွေတွေအချိန်ပုံငွေတွေကိုဟိုမလို့အဖက်နဲ့အဲ့ဒါကိုအဖြတ်ခံရတယ်အဲ့ဒီမှာပြဿနာတွေတက်နောက်ဆုံးကျတော့ကျွန်တော်ဘာလုပ်လဲဆိုတော့ဒီကွာလာလမ်ပူသွားတန်ယုံသွားတန်ယုံသွားပြီးတော့အဲ့တန်ယုံကရာရှိတွေနဲ့ပြောဆိုပြီးတော့တခါလေအဲ့တန်ယုံကရာရှိတွေခေါ်လာဆက်ယုံခေါ်လာပြီးတော့ကျွန်တော်တို့ပြဿနာတွေလုံသမားပြဿနာတွေဆွေးနွေးကြတာပါဆရာရှင်းညာလင်းညာတော့ဆက်ယုံကကျွန်တော်တိတ်ကြည့်မြောက်တိတ်ကြည့်မြောက်နောက်လာကြတော့နလားပြေကန်နေတော့ကျွန်တော်ကောင်းနေပုံမှန်ပြန်ပို့တော့ဒီကောင်ရှိနေပြဿနာပဲကျွန်တော်ပြောမယ်ကျွန်တော်အလင်းခွင်းနဲ့ကျွန်တော်ထွက်ပြေးတော့တပြေပြီးတော့အဲ့ကလေးကကျွန်တော်ကဒီမလေးရှားမှာ over stay ဖြစ်သွားစာအုပ်ရှိနေတော့သူကဒီအလုပ်ရှင်တွေကစာအုပ်တွေပါမပေးထားဘူးလေဆရာမပေးထားတော့ကျွန်တော်လက်လွတ်ပြေးရတာလက်လွတ်ပြေးရတော့စာအုပ်တွေပါထားပခဲ့ရတော့အပြင်လောကကိုရောက်သွားအဲ့မလေးရှားနိုင်ငံမှာလည်းဆရာအပြင်လောကမှာလည်းဒီဘာသာစကားကလည်းခက်တာဘူးเนาะဒီဘာသာစကားမှမတက်ရင်လည်းကျွန်တော်တို့ကအလုပ်ကောင်းကောင်းမွန်မွန်မရနိုင်ဘူးဆရာဥပမာဆိုပါတော့စားတော့ဆိုင်ဒီဆိုင်မှာအလုပ်ရမယ်ဆိုလို့ရှိရင်လည်းမင်းစကားတက်လာပေါက်တယ်ဆိုရင်တော့
စီပိုင်းမှာဝိတ်တာလေးပါလေးတန်းရွရွလေးလုပ်လို့ရအောင်မရအောင်ဆိုတော့စကားပိုင်းမှာပေါ့ဆိုရင်တော့ပကံဆေးပေါ့အိမ်သာဆေးပေါ့အမိုက်ကျုပ်ပေါ့ဒါပဲလုပ်ရတာပေါ့ဆရာအဲ့တော့ကျွန်တော်မဖြစ်သေးဘူးဒီဘာသာစကားကိုတောက်အတင်မှာဖြစ်မယ်ဆိုကျွန်တော်တို့လေ့လာရတာပေါ့ဆရာအဲဘာသာစကားလေးလည်းနည်းနည်းလေးပြောတတ်လာပြီဆိုတော့နည်းနည်းလေးလူရည်လဲလာပြီဆိုတော့ဘလောက်ဖြစ်သွားပြီလေ9လ8လဖြစ်သွားပြီအဲ့တော့အပြင်လောကကိုလုံးဝရောက်သွားတယ်ရောက်သွားတော့ကိုရူးကြီးကြီးအများကြီးပဲဆရာနောက်ပြီးတော့အဲ့ကျွန်တော်ဒီ overstay ဖြစ်သွားပြီလဲနောက်ပိုင်းမှာကျွန်တော်နေခဲ့တဲ့အိမ်တိုင်းမှာကျွန်တော်တို့မြန်မာလူငယ်တွေတော်တော်များများဘိန်းဆွဲနေကြတာဘိန်းဆွဲတာတော့ပုံစံကတော့အမျိုးမျိုးပေါ့ဆရာရဲ့အဲ့ဘိန်းတွေဆွဲနေကြတာဒီအဲ့ဘိန်းဇက်လန်းတွေကျွန်တော်လည်းစရေးချင်အဲ့ဒါနဲ့ကျွန်တော်အဲ့ဘိန်းဇက်လန်းတွေကျွန်တော်တို့ဆရာလေ့လာတဲ့နောက်ဒီဘိန်းဘာကြောင့်ဘိန်းဆွဲတာလဲဒါစီးပွားရေးလုပ်ငန်းရှင်တွေဘိန်းရောင်းဝယ်လုပ်နေတဲ့လူတွေရဲ့စနစ်တွေပါတယ်ဆိုတော့ကျွန်တော်လှမ်းမြင်တယ်ဆရာလှမ်းမြင်တယ်လူငယ်တွေကိုဘိန်းကိုမဆွဲဆွဲအောင်လုပ်တယ်မဆွဲဆွဲအောင်လုပ်တယ်ဆိုတဲ့နေရာမှာလဲဆရာလူငယ်တွေလာလို့ချင်းဆက်လိုက်တွေထည့်တိုက်တယ်ဆက်လိုက်ထဲမှာထည့်တိုက်တယ်အလကားပေးတယ်အဲ့ဆက်လိုက်ဆက်လိုက်တွေကိုပေးတယ်အာပထမတော့မသိဘူးတောက်ကြတယ်နောက်သိတော့လဲတောက်တာပါပဲဆရာအဲဒါနောက်ပိုင်းတကယ်တမ်းသူတို့ပေါ်ပေါ်တဲ့နဲ့တုံးကြည့်စမ်းမှာနည်းနည်းတော့ရှုကြည့်စမ်းမှာပြောင်းလို့အဲ့လိုဆွဲတာအဲဘိန်းတွေဆွဲသွားပြီဆိုတော့ဒီကလေးတွေကိုအဲ့ဒီစီပွားရေးလုပ်ငန်းရှင်ကသူကအကျွေးမရောတော့အဲအဲ့လိုလူတွေကိုအဲ့လိုဒီလူငယ်လေးတွေပျက်စီးနေတာကိုကျွန်တော်မြင်တာဆရာမြင်တော့ကျွန်တော်အဲ့ဒီမှာစာရေးချင်တဲ့စိတ်ကပူပေါက်လာအမမလေးရှားမှာကျွန်တော်9နှစ်ဘောနော်နေပြီးတော့ပြန်လာတယ်မစီးပွားမဖြစ်ခဲ့ပါဘူးနိုင်ငံသားပဲမယ်လေမလေးရှားဆိုတာလည်းစီချင်းပြောအောင်တော့ဆရာတတိဖြစ်လိုက်တဲ့နိုင်ငံမှာမဟုတ်တာနော်ကန့်ကျင်ညမှာပဲအဲ့ဒီကနေကျွန်တော်ပြန်လာပြီးတော့ကျွန်တော်အဲ့ဒီအတွေ့အကြုံတွေယူလာခဲ့တာပြီးတော့ဒီရောက်တော့ကျွန်တော်မဂ္ဂဇင်းတွေမှာရေးတယ်ရေးလိုက်တော့အရင်တော့ကတစ်နှစ်လုံးရေးလို့မှတပုတ်မပါဘူးပါဆရာတိတ်မလွယ်လောက်ဘောနော်အခုကိုတွေးတွေနဲ့ကြတော့တပုတ်ပေးတပုတ်ပါတယ်တချို့မဂ္ဂဇင်းတိုက်တွေအရဆိုခင်ဗျားရေးတဲ့ကန္နာလေးကကောင်းတယ်ဗျာကျွန်တော်တို့မဂ္ဂဇင်းတိုက်မှာအဲ့လိုအဲ့ခန္ဓာရေးမဲ့လူမရှိဘူးရေးပါဆရာအားပေးပါလေရွေးပါမယ်ဆိုတော့အဲ့လိုလေးအားပေးကြတာပေါ့အဲ့ဒီကနေမဂ္ဂဇင်းနေမှာကျွန်တော်ဝင်ရေးမဂ္ဂဇင်းထဲမှာယူပြီးတော့နေအဲနေရာလေးတနေရာရပါတယ်ဆရာထန်းတစ်ပင်စားနေဆိုတော့ပြိတ္တလေးလည်းနည်းနည်းလေးလူလေးနည်းနည်းလေးတိလာတာပေါ့ဆရာတိတ်အောင်မြင်တယ်လို့ဇာကြီးဆရာကျွန်တော်မဟုတ်ပါဘူးအဲ့ဒီကနေမှာကျွန်တော်ဟိုကျွန်တော်ဆိုဆရာတော်မေတ္တာရှင်ရွှေပြည်သားဆရာတော်ကကျွန်တော်ထန်းတစ်ပင်မှာလာပြီးတော့တရားဟောရင်းနဲ့ကျွန်တော်တို့ကလည်းဆရာတော်စီသွားမိတ်ဆက်နောက်ဆရာတော်ကနေတော့မင်းရေးတဲ့ဟာလေးပြဆန်းနဲ့တော့ကျွန်တော်ကလည်းကျွန်တော်ရေးထားတဲ့အဲဒီမဂ္ဂဇင်းထဲမှာပါတဲ့ဟာလေးပြတော့ဆရာတော်ကကောင်းလိုက်တာကွာဒါတွေမင်းလူကြီးကြဲကြဲပြန့်ပြန့်သိသင့်တယ်အဲ့တော့မင်းဒီဥစ္စာလုံးချင်းလောက်ပါလုံးချင်းထောက်စာအုပ်ထုတ်ပါဟာကျွန်တော်မထုတ်နိုင်ပါဘူးဘုရားဟိုငွေကြီးတဲ့အဲ့လောက်ကြီးမပြည့်စုံပါဘူးလို့ဆိုအာငါထုတ်ပေးပါလေကိစ္စမရှိဘူးမင်းစာမှုအကုန်ပေးဆိုပြီးတော့အဲ့ဒါစာအခုချိန်ထိ3အုပ်လုံးဟိုပထမဦးဆုံးငရေကားမှအပြန်လုံးချင်းစာအုပ်တွေထွက်ပါတယ်ဆရာအဲ့လားလေးရလဲငရေကားမှအပြန်ဆိုတာကတော့ဟိုပါပေါ့ကျွန်တော်ကဒီမလေးရှားမှာတကယ့်ပင်ပင်ပန်းပန်းဆင်းဆင်းရဲရဲလောက်ခဲ့ရတော့နောက်တော့ဒီဗမာလူငယ်လေးတွေအဲ့ဒီမှာဘိန်းဆွဲပြီးတော့ခွေးသူပတိတေတဲ့လူတွေလည်းအများကြီးပဲဆရာဒါမြင်ခဲ့ရတာကိုရိဆိုတော့အဲ့လားလေးကျွန်တော်ကဟိုငရေကားလို့တင်စားပြီးတော့ငရေကားမှအပြန်ဆိုတဲ့ပစာအုပ်လေးပထမတအုပ်ထုတ်တယ်အဆရာတော်ပဲထုတ်ပေးတာပါအဲ့စာအုပ်ကခုနှစ်ကြိမ်တော့ပြန်ရဲရပါတယ်ဆရာအဲ့စာအုပ်လေးပြီးတော့နောက်ပြန်မပြောနိုင်တဲ့ဘဝများထပ်ထွက်တယ်အဲ့ဒီပုံစံလေးအတိုင်းပဲနောက်အခုနောက်ဆုံးထွက်တာကတော့တခြားကဘာကဒေဝီဆိုတဲ့စာအုပ်လေးထွက်ပါတယ်ဆရာဒါစာပြီးလောကရဲ့ကျွန်တော်ဖြတ်တန်းခဲ့ရတဲ့အနေအထားလေးပေါ့ဆရာအခုလောလောဆယ်တော့ဒီစာအုပ်ကလေးတွေလည်းရောင်းရပါတယ်ဆရာပရိသတ်ကလည်းဟိုနည်းကျွန်တော်ပရိသတ်လေးတော့ရှိလာပါပြီနည်းနည်းတော့လေကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာကွန်မြတ်မင်းမောင်လည်းပရိသတ်နဲ့နည်းနည်းမိတ်ဆက်ပေးပါဦးဆရာဟုတ်ပါဆရာကျွန်တော်ဆရာကျွန်တော်ပြည်ရဆိုင်းဆရာဝင်းလင်းမောင်နာမည်နဲ့တောက်လျှောက်ရေးခဲ့တယ်ဆရာဟုတ်ခစ်တော့ပေါ့လေအခုတော့သူဆုံးသွားပါပြီအတော့ငယ်ရတဲ့ကျွန်တော်တို့ကိုစာဖတ်ခိုင်းနေဆရာကျွန်တော်လည်းဆိုင်းဆရာဖြစ်နေတဲ့စိတ်ကငယ်ရတဲ့ရှိတယ်ကြပြလည်းရေးတာပေါ့နော်အဲ့တော့ကျွန်တော်တို့ကငယ်ဘဝမှာတော့ဒီအချိတ်ဝတ္ထုတွေအချိတ်ကြပြတွေရေးတာပေါ့ကျွန်တော်စာဝတ္ထုစပါတာတော့1994ခုနှစ်ပေါ့ဒုက္ခမြောက်ပိုင်းမဂ္ဂဇင်းမှာပြိုင်ပွဲဆိုတဲ့ဝတ္ထုတွေနဲ့စာပါတာပါအဲ့တော့ကျွန်တော်အဖေကပြောပြတယ်မင်းတို့ရဲ့ဝတ္ထုတူရေးမဆိုရင်တဲ့ရွှေရှင်မင်းသားကြီးဥဝင်းဦးကပြောဦးတယ်တဲ့ဝတ္ထုတူဆိုတာအမှန်တဝက်ညံတဝက်တဲ့အဲ့လိုအဲ့တိုင်းမင်းကြီးပေါ့အမှန်တဝက်ညံတဝက်ပေါ့အဲ့လိုလည်းကျွန်တော်တောက်လျှောက်ကျွန်တော်အဲ့လိုပဲဆရာထမ်းမင်းတို့လိုပဲဝတ္ထုတွေပို့တော့ဆရာအပင်ခံတာအများကြီးပါပဲအဲ့လိုလည်းကျွန်တော်တောက်လျှောက်ရေးနေအခုတော့ကျွန်တော်မဂ္ဂဇင်းတော်များဝတ္ထုတွေရေးပြပါလေဝတ္ထုတော်ကလည်းပထမပိုင်းတော့ဆရာငယ်ဘဝမှာတော့အဲ့ဒီခစ်ပေါ်ဝတ္ထုပေါ့ခစ်ပေါ်ဝတ္ထုစကလုံးနေနဲ့ဒီလူနားမလဲအောင်ရေးတော့မဟုတ်ပေါ့လူနားလဲတဲ့ခစ်ပေါ်စကလုံးနေပေါ့အဲ့ဒါနဲ့ကျွန်တော်ဝတ္ထုတွေရေးပြတယ်လို့အခုနောက်ပိုင်းကျတော့ကျွန်တော်ဒီနိုင်ငံရေးနည်းနည်းဆန်တဲ့ဝတ္ထုတွေပေါ့
Now we did kinda but the Miriam put a little future. Now you pass here. Now we know the Shibita Sapi Bopatama, any video, you know. Young ones I see and a manly as I see, a chin you sure to wait in Yarrow. Not you know any cool palmers with you, you know. Young ones I see a Sangayo, manly as I say, Sangayo net. Young manly would do me as a salt, told you a season you pass. As I will let her all my mother, told the river. And I appear on a wind, you know, who settled out of Parmi Pigajo in Yarrow. And I pass in a mess and me pass a mose. Lupoma, she did, turned you up. Could ye parry pity at your neighbor? ตลอดๆเนี่ยอุรุจนะแมกกาซีนนี่มาตัดชอบจนอุรุจโตริกระเป๋าริชิบิปาเสียโอเคเสียครับเสียอ๋อวันเสียเนาะเสียชีวิตเราเนี่ยเหรอฮะครับเสียชีวิตเราอ๋อโอเคแล้วเสียเนี่ยโหเด้งอ่ะเนาะอาจารย์อย่างนี้ก็ปริศนาตลอดส่วนเนาะตัวบ่บ่เลยไม่เจอเลยเนาะเสียครับเสียแล้วเราเนี่ยรู้ว่าเสียรู้ยีเนี่ยอาจารย์อย่างนี้ดิบ่เลยติชินเอาบ่แล้วกูไม่มีหมออันนี้เนี่ยบ่เลยที่ก้องสินแล้วเสียไปซะเปล่าเลยก้องสินนี่สุดเสีย จะนอนรู้ไปเพื่อเลยนั่นเลยเนี่ยยาตาวุฒิโตเนี่ยสรุปเนาะแล้วเสียยาตาวุฒิโตเนี่ยพัฒนาเสียปริศนาดีกว่านั่นเลยซื้อหนี้ไปว่าแล้วเสียเอาไปเสียยาตาวุฒิโตเสียรู้สึกยาตาวุฒิโตจะนอนตลอดเส้นวันเสียเงียบว่าเลยเส้นวันตลอดยาตาวุฒิโตจะนอนไม่ให้พัฒนาพัฒนาดีขึ้นปอวุฒิโตนั่งเงียบพัฒนาวุฒิโตอันไม่ให้พัฒนาเสียไอ้เรื่องมันจะนอนดีลุงเงียบว่าเนี่ยพัฒนาไปจะเอาลุงวุฒิโตไปจะนอนเจ้าจะมาเสีย เอ็มทูเลียบาลเลสโร่บาดเจ็บมันทุบเสียเขาเนี่ยรอพิชิตดังเลยไม่พี่อาบาสุบาสเสียซึ่งเสียที่วิทูเลียดีใจกับเสียตัวตัวรัชมาตัวยันเช่นยันเช่นตัวสังคูจีเนี่ยเสียสังคูวุฒิตัวไอ้เนี่ยมาตัวท้องเจ้าบุลูตัวท้องเจ้ามาตัวสังคูวามาท้องตัวโตแล้วสังคูมาท้องตัวโตแล้วเนี่ยตัวสาวยามไอ้เจ้าเส้นพี่ไอ้ตัวอ่ะอ๋อพี่มาเส้นยันลูกพี่มาเส้นยันลูกน้ำมันชิดตัวมีบาดเจ็บชาตัวมาไอ้ตัว อาทิตย์นี้ท้องเจ้าลงมาแล้วท้องเจ้าของเดิมเลยคุณเราเอาก้อนซ่าสาวงาซาบีแพร่กันเลยไม่ใช่ไม่ใช่ท้องเจ้ากันอันนั้นตัวบาลูเลสโร่ตัวมีว่ามันจะก้อนเลสเซนเซอร์ตัวเวียนว่าตัวเอวิสระมาก้อนยี่ปะถ้าตัวชิบมาเสียตัวก้อนลงจีละเสียงวิดาลีเวียนว่าตัวเล็กๆแต่ไม่เสียงเล็กๆตัวพัฒนาจีตัวพัฒนาตัวสุดยอดนะอันนั้นตัวเอซเวอร์บาลากอนเนี่ยว่าเจ้าหน้ากันไปสวยทุเรศตัวเป็นยังไงวะเป็นยังไงตัวเซ็ตเป็นตัวเซ็ต
လည်းရောင်းတာပေါ့လေအစားလိုက်ပြီးတော့ရှင်းစရာတော့မရှိဘူးမင်းတို့ရဲစာခေါ်လိုက်တော့ဆိုအမှဆိုင်မှာငှားထားတဲ့လူမတ်တယောက်ကဟာမင်းတို့ကွန်ပျူတာတော့ကွာတဲ့ဘာကိစ္စကရဲခေါ်မလဲဆိုပြီးသူထိုးကြည့်လို့အမှသူဖူးရောက်မှုပြန်လာပြန်လာတော့သူလမ်းမှာသူဘယ်လိုလုပ်ရအောင်စဉ်းစားလို့ထောင်ကျဖို့အတွက်သူကထောင်ကျခြင်းနေထောင်ကျအဓိကသူ့ရဲကထောင်ကျဖို့ပဲအဲ့တော့သူလမ်းလာနေရှင်းတဲ့ရဲကောအမှစတုစိန်စိန်အကြီးပဲအမှသူအစ်ဆက်ကိုမှန်ခင်းတော့ကထူမှန်ကြီးအမကွမ်းကကွဲသွားတယ်ကွဲတဲ့အချိန်ပါပဲလူတယောက်ကဘတ်စကားယူအတင်းပြေးတာအမဆိုင်ရှက်ထွက်လာပြီးတော့လာလာဟဲ့အောင်ဟဲ့အောင်ကမအစ်မှန်ကိုငါခွဲတာငါ့ကိုဖမ်းသွားဆိုတော့မင်းမရှုပ်စားမှန်းလည်းကွာဆိုပြီးရမလို့လိုက်ကြတော့သူ့ကိုဘယ်လိုမှဖမ်းလို့မရှိပြန်အမဆိုစိတ်အရမ်းပြတ်သွားပြည့်စုံလမ်းဆက်လျှောက်လာနေရှင်းတယ်ရဲ့ကောမိကလေးခပ်ပြတ်တယောက်ပဲဘတ်တရအနားမှာရဲလေးရှိတယ်နောက်အတော်ပဲသူ့ကိုငါသွားပြီးတစ်ခုလှုပ်လိုက်မဆိုရင်တစ်ခုပြောလိုက်မဆိုရင်အတိအပြည့်မလို့ငါ့ကိုဖမ်းမယ်ငါထောက်ကြမယ်အဲမိကလေးအနားသွားပြီးမိကလေးလည်းမင်းနဲ့ငါနဲ့တနည်းအားသွားကြမသွားစားကြမကောင်းလားထူပေါ့သိတ်ကောင်းတော့မရှိနဲ့ကျမဟိုရဲ့မစင်ကားလို့ကြည်နေတယ်သွားကြမယ်ဆိုဟာဒုက္ခများဒုက္ခများတော့โอเคလဲ့လောက်သူနန်းလဲ့ရောက်သွားစားမှာကွာဆိုမောက်တူသူထွက်ပြေးရောပြင်းပြင်းနဲ့ရှေ့လောက်လူတယောက်တူအဲ့လူရောဘာလို့ဆိုစလို့ဆိုင်နေတယ်ဆိုထီးတစ်ချောင်းကိုယူပြီးထီးချောင်းကန်ပြီးထွက်လာအဲ့ဟဲ့လူအဲ့ထီးရကျုပ်ထီးရတယ်ပြန်ပေးဆောင်တယ်ပြောပြောအဲ့လူသူ့ကိုမောကြည့်ပြီး sorry ပြားတဲ့ကျွန်တော်ဟိုနေ့ကစလို့ဆိုင်ဆင်မှာသူများကြိုက်ပြီးလို့ကျွန်တော်ယူလာတာပါတဲ့အခုထီးစလို့ယူသွားသူအဲ့စိတ်ရမ်းပြတ်သွားဟာအထီးလည်းပြီးတော့သူဒေါသဖြစ်နေထီးသူရိုက်ချက်ချိုးပြီးသူလွတ်ပလိုက်ပြန်အဲ့ဒါနဲ့ပဲသူဘယ်လိုလုပ်အောင်သူအဓိကသူထောင်ချောင်းကိုယူချက်ပဲဒါမှသူထောင်ဘယ်လိုကြမှမသိဘူးအဲ့ဒါနဲ့သူရှေ့သားမှသူဘာရှိလဲဆိုတော့အမဈေးရောက်ပွဲဖြစ်ရှိအကြည့်ပဲညာစီဖွေအမသူရဲလို့អော်ဆဲတာညာစီဒါတော့သူ့အတွက်နောက်ဆုံးမှသူအဖမ်းမခံစားရောမရှိတော့ဘူးရဲကကြည့်တယ်ဟေ့ရဲတယ်ခင်ဗျားကကျုပ်ဆဲတယ်ကျုပ်ဖမ်းနေပြတယ်ဆိုတော့ဟဲ့အောင်နဲ့မြို့တော်ရံမှားထားတယ်ဒီနေ့တည်းเจ้าหน้าบ่มาพั่นอ้าตูยังสิกะตาละตูสิกเป็ดละเป็ดละตูลั่นช่องลายเนะอะชินาเนะก็เชสพยาชิโกจองนี่ตุ่ยเนะพยาชิโกจองนี่กีตาร์ซันเนะตะมาจ้าซันยุตันจ้าละตูอ้อเรงาอะตะ20จอลิเป็ดชิซีบาละงาบัวดิเยเป็ดจองอะละกาเป็ดบ่ก้าวมองดิเรงาอะเฟมิเนะอู้ซึงาตั่วยังสิซินยามเมงาลูกก้องติ๋ยวผิดออกหนีร่อมเมะซ้อเป็ดละเฉยมาเป้พี่มาเยติ๋ยวยอกละเดะเนี่ยไลค์เกะละหมองยิขุมมุยะพั่นวะ
။ဟောင်းနေမနေ့ကြာတော့ထောက်သုံးလာကြာ။စောင့်ဖို့စောင့်ဖို့။အဲ့တော့ဆရာရတဗုဒ္ဓကိုဖတ်တဲ့အချိန်မှာဆရာကျွန်တော်ကလို့ပါပရိသတ်ရင်ထဲမှာဘာကြံငဲ့လို့မလဲပေါ့။တခုခုပေါ့ဒီဗုဒ္ဓလို့ဆိုရတာပရိသတ်တို့အများကြီးပြီးမယ်လို့ကျွန်တော်ထင်ပါတယ်။ရတတခုပေါ့နော်။ဒါလူငယ်နဲ့ပတ်သက်ပြည့်ရင်ကြောင်းလို့မတခုလို့ပဲ။ကျွန်တော်ယူဆရပါဆရာ။အဲ့လေးကျွန်တော်မှတ်မဲ့ရကျွန်တော်ဖတ်တာလေးပြန်ပြောပြရတော့ဆရာ။ဒါပေမဲ့ online wallet ဒီတိုင်းယူရင်တော့လည်းကောင်းတော့ကောင်းတော့ဖြစ်ချင်တာလည်းမဖြစ်ဘူးဘာဖြစ်ချင်တာလည်းဖြစ်တော့ဟုတ်ကဲ့သို့တော်လည်းဟိုမကောင်းတာကတော့ပြောစား तू ကောင်းလာလုံးမယ်ဆိုတော့ပဲမကောင်းဖြစ်သွားရဆိုတော့ဒီပေးတာကတော့ဟိုပေးတာလည်းကတော့တိတ်ကျွန်တော်တို့ကတော့ဟိုတိတ်မကြိုက်ဘူးဒါပေမဲ့ပေးချင်တာပေးပါရပါတယ်ဟုတ်ကဲ့ဒါတော့ဆရာအဲ့တော့ကိုစမ်းလွင်ရောဟုတ်ကဲ့ကြိုက်တဲ့ဝတ္ထုတော်လေးပြောပြပြပါဆရာကျွန်တော်ကြိုက်တဲ့ဝိတုတူလေးကတော့ဟိုသူနည်းနည်းအုံနောက်သိကြက်မပြည့်တဲ့နိုင်ငံသားကလူတယောက်အကြောင်းရေးထားတာပါဆရာဆရာကြီးတို့လည်းတီးပီးသားလည်းဖြစ်မှာပါဒါပေမဲ့လည်းကျွန်တော်ကကြိုက်တဲ့ဟာလေးမလို့ကျွန်တော်ပြောပြစီစဉ်အဲ့ဒါလေးက तू ကဒီအုံဒီလူကအုံနောက်ကလည်းသိပြီးတော့တအားကြီးကြက်မပြည့်ဘူးအမအဲ့နှစ်မှာ तू ကသူ့လယ်ထဲကဇာတိဝိတုကဒီမိုးတွေတအားရွာမိုးသီးတွေကြာပြီး तू ကောက်ပဲတိနံနေအကုန်ပျက်စီးကုန်တဲ့အခါကျတော့သူ့မိသား तू ကစားဖို့တော်တော်ခက်ခဲသွားတာပေါ့ဆရာခက်ခဲသွားပြီးတော့နောက်ဒီသူ့အိမ်မှာမွေးနွေပွဲလေးတခုသူလုပ်ချင်တယ်အဲ့ဒါလေးကိုလည်းပိုက်ဆံမရှိဘူးအဲ့တော့မိသားစုကလည်းပထမတော့သူတို့အဆင်ပြေပြေလေးနဲ့နေပြီးတော့ဒီရာသူတို့ကလည်းတောင်ပိုင်းတအားဖောက်ပြန်လာမိုးတွေတအားယွာမိုးစီတွေတအားကြောက်ဆိုတော့သူတို့အတွက်ကစားဖို့တော့ဖို့တော့တော်တော်ခက်ခဲသွားပြီပေါ့ဆရာအဲ့အချိန်မှာ तू ကသူ့အကူအညီကို तू ဒီ तू လိုအပ်နေတဲ့အကူအညီကို तू ကတများဆရာမတောင်းဘူးဆရာ तू ကဖျားသခင်ဆရာတောင်းတော်ဖျားသခင်ကိုအမတန်ယုံကြည်တယ်ဘာသာရွေ့လည်းယုံကြည်တဲ့အခါကျတော့ဖျားသခင်စီကတောင်းတာဖျားသခင်စီကို तू ကစာလှမ်းရေးတယ်ဖျားသခင်ကျွန်တော်မျိုးဟာဘာသာတရားကိုလည်းယုံကြည်ပါတယ်အခုဒီလိုဒုက္ခတွေရောက်နေလို့ဒေါ်လာ100လောက်ပို့လိုက်ပါစာရေးပြီးတော့ဒါစာတိုက်မှာသွားထည့်တာသွားထည့်တော့စာတိုက်မှုကအဲ့ဒါကိုကြည်ပြီးတော့ဘယ်ကငကြောင်တော့กว่าဖျားသခင်စီကိုများစာရေးတဲ့ကောင်တလောက်ကြောင်တဲ့ကောင်ကမတွေ့ဘူးကဲအဲ့စာဖောက်ဆန်းกว่าဆိုဖောက်ပြီးတော့ဖတ်လိုက်တဲ့အခါကျတော့အဲသူဒုက္ခလေးတွေလည်းထည့်ရေးထားတယ်လောလောဆယ်ဆယ်ဒေါ်လာ100လောက်လိုတယ်ဆိုတော့စားလိုက်မှုကတော့တအားတနာသွားတာပေါ့ဆရာ။အော်ဒီလူကဖျားတရားကိုယုံကြည်တာလင်းနေတယ်မင်းကတော့ဒီလူကိုတော်တော်လေးစားသွားပြီ။နောက်ပြီးတော့ तू ကလည်းဒုက္ခလည်းတကယ်ဖြစ်နေတာဆိုတော့တို့စားလိုက်ကရှိတဲ့ဝန်ထမ်းတွေအားလုံး तू ဝိုင်းပြီးတော့ကူညီလိုက်ကြရင်ကောင်းမယ်ဆိုပြီးတော့တယောက်ကို5ကျပ်5ဒေါ်လာ6ဒေါ်လာစသဖြင့်ပေါ့ဆရာရဲ့အားလုံးစုပြီးတော့ तू ဝိုင်းကူညီတော့ဒေါ်လာ80ရ80လေးလာမစာအေးလေးနဲ့ထည့်ထားတော့အဲ့ဒီလူကနောက်တစ်ခေါက်ပြန်လာတဲ့ခါကျတော့သူ့လက်ထဲအိုက်စာလေးအေးလေးကိုထည့်ပေးလိုက်တယ်။သူကယူသွားတယ်။ဇာအိတ်ကိုဖောက်တယ်။ထဲမှာဒေါ်လာ80ကိုတွေ့တယ်။တွေ့ပြီးတော့သူကအိုက်စာလေးကိုနောက်တစ်ခေါက်ပြန်လာ။ပြန်လာပြီးတော့ဖျားသခင်စီကိုနောက်တစ်ခါစာထပ်ရေးတယ်။ဒီတစ်ခါရေးတော့လဲစာထဲမှုကတော့ဖောက်ဖတ်တာပဲ။ဖောက်ဖတ်လိုက်တဲ့ခါကျတော့မှဖျားသခင်နဲ့ဖျားသခင်ပို့လိုက်တဲ့ဒေါ်လာဟိုပတ်ဟိုဒေါ်လာငွေတွေကိုလက်ခံရရှိပါတယ်တဲ့။ဒါပေမဲ့နောက်တစ်ခါပို့လို့ရှိရင်ဒီစာရက်ကမပို့ပါနဲ့ဒီစာရက်ကလူတွေကလူလိမ့်နေတဲ့ပတ်စံကိုဖြတ်သုံးထားတယ်သူ80ပဲရတယ်ပို့တဲ့30ကိုသုံးထားတာပေါ့ဆရာသူကပေးချင်တာလေးတော့တစ်ခါတစ်ခါမှကိုကစေတနာနဲ့လှုပ်လိုက်ပေးမယ်ဖက်လူကဟိုအမြင်ဆောင်ပြီးတော့ဟိုမကောင်းထင်သွားတာမျိုးပေါ့ဆရာအဲအဲ့ဒီရတလေးရပါတယ်ဆရာအဲ့ဒါလေးကိုလည်းကျွန်တော်ဟိုဟိုမှတ်မှတ်ရလေးနည်းနည်းချိုက်ချိုက်လေးဖြစ်ပါတယ်ဆရာဟုတ်ကဲ့ဆရာအဲ့တော့ကောင်းတယ်လို့လည်းမကောင်းတာဖြစ်တာယူရဲဆိုတော့ဆရာတို့နှစ်ယောက်ပြောတဲ့ theory ကတော့ live ပါဖြစ်တယ်ဆရာတို့နှစ်ယောက်တော့အဲ့ပါလေတော့ကျွန်တော်တို့ကဒီလိုပဲဘဝမှာတော့ဒီလိုအဆင်မပြေတဲ့လူတွေတော်တော်များကြတော့ဗောလေများတော့အဲ့ဒီဟာလေးတွေလူတွေကသဘောကျကြတယ်နော်ဝတ္ထုဆိုတာဟာတော့ဒီဝတ္ထုတိုလေးကတော့တခုခုခံစားချက်ပေးတာလည်းရှိနောက်ပိုင်းကျတော့ဝတ္ထုတိုလေးကတော့ခံစားချက်မပေးတာလည်းရှိပါဒီတိုင်းပဲဟာလုပ်လို့ရတာလေဖတ်ပြီးတော့ဖတ်လို့မေ့သွားတာမဟုတ်ဒီဖတ်ပြီးတော့မမေ့ဘူးဆရာဟုတ်ကဲ့ဝတ္ထုတူကဩဒီလက်ရှိအခြေအနေခက်အခြေအနေကိုပြောတာပေါ့ခက်အခြေအနေကိုပြောတဲ့ဟာလေးပေါ့ဟိုဈေးသွားတယ်အကြောင်းမှရှိတယ်အဲ့ဒီအကြောင်းလေးတူပြောတာဟိုကပြေသိပ္ပံမောင်ဝတ္ထုတွေဆိုရင်သူဘာမှသူကဘာမှဒီဟိုတင်းလိုမျိုးဩဟန်နရီလိုမျိုးဆရာတို့လက်ွက်တွေဘာမှဘာမှပါမယ်ဒီတိုင်းပဲပြောရလားရှိချင်းနေပဲဟုတ်တယ်ဟိုတနေ့ကတော့ကျွန်တော်တူဝတ္ထုလေးစီတော့ပြန်ဖတ်တော့မောင်လူမွှေးလေးကိုကြောင်းထားဖို့ကိစ္စသူ့လင်မယားနှစ်ယောက်တိုင်မယ်လားအဲ့တော့ဘယ်ကြောင်းထားရင်ကောင်းမလဲဗော
ခလေးကတော့နှစ်နှစ်ခွဲပဲရှိသေးတယ်ဟုတ်အဲ့တော့နှစ်နှစ်ခွဲပဲရှိတော့လင်မယားနှစ်ယောက်ဒီမှာစကားများနေဘယ်ကြောင်းထိုင်ရင်ကောင်းမလဲအဲ့တော့အင်္ဂလန်မှာကြောင်းထိုင်ရင်လည်းအဲ့ဒီခေတ်တုန်းကအင်္ဂလန်တွေပဲထားလို့ရသေးတယ်ခေတ်ပေါ့လေသူတို့ကတော့ဟိုတင်းနေပေါ့ဘာကို BCS ဆို ICS ဆိုဆိုတော့သူတို့ကပတ်စံတွေများရှိတယ်အဲ့ကြောင်းထားတဲ့ဥနုတို့ဥနုဆိုတဲ့ဟိုတုန်းကမင်းတိုင်ပဲအမှန်ဥနုတို့အာဦးဝေမောင်တို့တို့ရဲ့သားသမီးတွေပြန်လာပြီးအင်္ဂလိပ်လိုမအာအင်္ဂလိပ်လိုပဲတတ်တယ်ဘောမာလိုမတတ်ဘူးအဲ့တော့ဘောမာလိုမတတ်တဲ့လူတွေကိုငါတို့ကအထင်မကြီးဘူးအဲ့ဒီကောင်လေးနိုင်ငံလို့နေရတာတိတ်မဟုတ်ဘူးအဲ့တော့သူတို့ဆိုရင်ဟိုကဘော်ဒီစိန်ပေါ်လိုလိုပါလို့ပြောထားအစိမ်ပေါ်လို့ကောင်းလဲမတက်တက်တင်နဲ့တော့ရေချမ်းချမ်းတစ်ခွက်ပေးတော့လို့ပြောတယ်ဒီလိုမျိုးလဲငါတို့ဖြစ်ချင်ပါဘူးအဲ့တော့ငါတောက်ဖြစ်စီချင်တာပေါ့ဟိုတည်းမော့ဖုန်းကြီးကြောင်းဝင်ထားမှာပေါ့ဖုန်းကြီးကြောင်းကထားရင်ဟာဖုန်းကြီးကြောင်းထားရင်ဖြစ်ပါမလားရှင်ပေါ့လေအဲ့တော့သူကဒီခင့်နဲ့မညီတော့တဲ့ဟာလေးတွေပေါ့အဲ့ဒီအကြောင်းလေးတွေကိုသူကရေးတာဘာမှတော့မပါဘူးဟုတ်ကဲ့ဒါပေမဲ့တိတ်ပေါင်ပေါင်ဝါထုကအခုတစ်ထိဘယ်အချိန်မှဆိုခက်ကိုကြော်တော့ဖတ်လို့လည်းကောင်းလာတယ်လေဘာလို့ရှိတာပေါ့ကျွန်တော်တို့အဲ့ဒီကြားထဲမှာဆရာတို့ဒီတခက်လေးကတော့ရှိမှာပေါ့လေအဲ့ဒီနောက်ပိုင်းမှာဒီရတဝတ္ထုတရားလဲသူကနဲ့သူသွားကြတော့ရှိပါတယ်အခုဆိုရင်ဆရာရဲရှမ်းတော်လို့ရေးတဲ့ဟာလေးတူလေးတွေကသူတော့ဘာမှတော့တကယ်တကယ်မပါဘူးလို့ဆရာတို့ယူဆလို့ရတယ်ဒါပေမဲ့ခက်ကိုတော့သူကအထင်ဟပ်စေတဲ့ဟာလေးတွေပဲအမှန်တန်ကောင်းပါတယ်ဆရာတော့ဆရာရဲရှမ်းဝတ္ထုမှာတော့ကျွန်တော်လေကျွန်တော်သူ့ကိုပိုင်ဖြည့်ခဲ့ကြတယ်ဆိုတော့တောင်းတယ်တောင်းတော့သူကအဲ့တော့ကျွန်တော်ရပြီခင်ဗျားပြောလို့ကျွန်တော်သိပြီပြီးတယ်ဆရာဟုတ်ကဲ့အဲ့ဒီလိုကြောင့်ပြောပြနေနေဆရာဟုတ်ကဲ့ပါရင်ဖြစ်ခဲ့ကြပြီမှာတူရတာတောင်းစဉ်အဖွဲ့မိသားစုဆိုတာလေဟုတ်ကဲ့တောင်းစဉ်အဖွဲ့ဝတ္ထုသူကသူတို့တွေကလည်းသူမိသားယုံမှာသူအဝင်နှန်းဆိုတော့သူအမြင်နဲ့သူလို့တွားလာနေရပေါ့တည့်ရမှာသူပြင်ခွေးတဲ့အောင်ရောက်လာတယ်ခွေးလေးကဝါထိန်တာပေါ့အဝါရောင်လေးအဲ့အခွေးလေးကိုသူတို့အားလုံးကခွေးဖြစ်မယ်ဆိုရွှေဝါလို့မဲ့ကြတယ်သူအရင်ကျတဲ့အခွေးလေးသူတို့ရွှေဝါလေးကလည်းအရင်လိမ်ပါတယ်လိမ်မှာတော့အဲ့လိုမိသားစုတွေမဖြစ်ဘူးပေါ့လေတည့်ရမှာသူတို့တွေကတခြားမြို့တစ်မြို့တွားလာရမယ်ဆိုတော့ကျော်လေးတို့တော့အတင်းရထားပေါ်ပြေးလိုက်လာတာအဲ့ဒါနဲ့ဘလို့မှသူတို့အလိုတားမရဘူးအဲ့ဒါနဲ့ပဲလမ်းလဲရောက်ကလမ်းပူတာတခုကသူအတိမှာဟဲ့ကွာငါခွေးကိုတင်းထားပါဆိုတော့အဲ့လူကအဲ့ခွေးကိုကျိုးနဲ့ချီထားချီလိုက်တော့ပြန်လဲလာအောင်မအဲ့ခွေးကလင်းကားချောက်ကြတာပေါ့ခွေးလေးကအမစင်မောပြက်လာအဲ့ဒါတော့ပြက်ခေါ်တဲ့အချိန်မှာမိသားဒီစပိန်ကဲရောက်တင်းတော့အဲ့ခွေးကမလိုက်ရှင်အတင်းချောက်ခေါ်လာတော့အဲ့လိုနဲ့ခွေးနဲ့သူတို့နေလေးတဲကြတော့အဲ့ခွေးလေးပျောက်သွားတယ်ပြောက်သွားတဲ့အချိန်မှာဘလို့မှရှာလို့မတွေ့ဘူး။ရှာမတွေ့ဘဲနဲ့အမနေနေနဲ့ဆရာကြီးသူ့ယောက်ျားလည်းပြောဆိုတော့အဲ့ကွာခွေးလေးမတွေ့တော့ဘူးပေါ့။သူ့သားလေးကလိုက်ခေါ်ပေးတယ်။ရှူဝါကြီးရှူဝါကြီးပေါ့အဖေနဲ့အတူတူ။ဒါပေမဲ့ရှာမတွေ့ဘူး။သူ့မှလည်းရှာမတွေ့ဘူး။အဲ့လိုနေနေသူ့ရဲ့နောင်10နှစ်လောက်ကြာတော့မှသူပြောပြတာ။မိမာတဲ့။အဲ့တော့ကရှူဝါအကြောင်းကနင်းအမနဲ့ပြောပြတော့မယ်တဲ့။အဲ့တော့ရှူဝါလေးကကားတိုင်ပြီးတည်သွားတာဟာ။အဲ့လည်းကလူကငါ့ကိုပြောတယ်သူလိုင်းနေရပဲအကိုကတည်းကခွေးတောင်တေသွားတယ်ကိုကြီးခွေးချတယ်အကိုခွေးလာမသိဘူးကိုကတည်းဒါခွေးကအမလေးအကိုကအထီးမဟုတ်ဘူးလေဒါခွေးကတကယ်အထီးလေးအဲ့တော့အကိုကခွေးပေါင်းပေါင်းဒါမှအဝါလေးအကိုကအဲ့တူမဘာလို့အဲ့မှာသူကပြန်ပြပြအချိန်မှာအဲ့ဒီလိုအခွေးသွားကြည့်တော့ငါခွေးဟာငါတိလိုက်တယ်ပေါ့အဲ့တူမပြန်ပြလာအကိုကတည်းအဲ့တော့ကျွန်မကိုလာပြောတယ်ကောင်းလေးတယောက်ပေါ့အဲ့မှာခွေးကားတဲ့ခံရတယ်ပေါ့ဒါအဲ့မှာကျွန်မအဲ့ကလေးလေးကိုပတ်စံပြီးပြုတ်ခိုင်းလိုက်တယ်ဆိုအဲ့ဒီကိုလည်းတော်ပြီးတိုက်ဆိုင်တာပေါ့လေအဲ့နောက်ဆုံးကျတော့သူ့သားလေးမိသက်လေအဖေတဲ့ရှူဝါတရားတေဝါတာကိုတားသိရဲ့အဖေတဲ့အဖေကရှူဝါကိုရှာမှဆိုရှူဝါရှူဝါလက်ခေါ်တော့အဖေစိတ်စင်းမှဆိုလို့သားလေးကအဖေကိုလက်ခေါ်ပြီးတာအမှန်တော့ရှူဝါတရားကိုတားသိတယ်ဆိုတော့အတူအားလုံးပြန်ပြီးခြုံလိုက်တဲ့အချိန်မှာဒီချွေလေးတည်တဲ့အတွက်လူကြီးအားလုံးကမိသားစုအားလုံးစိတ်စင်းမှဆိုတယောက်ချောပြန်လင်ရတယ်ဆရာပြန်လင်တဲ့အရာကိုသူတို့အားလုံးပါရီဖြစ်တာပေါ့ဆရာအဲ့လေးကိုဆရာရေးရှမ်းပြီးတယ်ဆရာဆိုအဲ့ဒီလူတို့ကျွန်တော်တော်တော်ကြားတယ်ဆိုတော့အဲ့မှာပါရင်ဖြစ်ခဲ့ကြတော့ကျွန်တော်ဒါဆရာရေးချမ်းမှုတို့ကိုကျွန်တော်အဖွဲ့မှာကျွန်တော်ထည့်ထားတာပါအဲ့ဗီဒီယိုတော်တော်သဘောကျတော့လေပါရင်ဖြစ်တဲ့အကြောင်းပေါ့ဆရာဟုတ်တော့ဟုတ်တော့ပါဆရာကျွန်တော်တို့ကတော့ဒီအခုပထမဘုံမှာပြီးမှလည်းကျွန်တော်နေတာတော်တော်များပါတယ်ဒါပေမဲ့နိုင်ငံတကာလည်းနေတော့ဟုတ်ကဲ့အော်လင်းကဒီလိမ့်နေဆိုတဲ့ဟာလေးကကျွန်တော်တို့မြန်မာကအများထန်လေဟုတ်ဩဖူသားမပါလင်္ကာမချောဖြစ်တယ်လိန်နာလေးတွေအမြဲရှိတယ်စေအဲ့လိုမျိုးမလိန်မနဲ့နေလို့ရဘူးလားဆိုတော့ကျွန်တော်တို့ကမရဘူးပဲထင်တာလေငယ်ကဟုတ်ကဲ့ဟုတ်ကြီးလာတော့မှဒီနိုင်ငံသားတွေသွားတော့ဘာညာမှာဟိုဟာလူတွေတော်တော်များများလိန်နာမရှိဘူးဆရာကျွန်တော်ပြောတာလေကြီးကျလိန်လိန်ပဲဟုတ်ကဲ့ဟုတ်လိန်ပြီးတော့ကျွန်တော်တခုခုပြောလို့မရှိဘူးဆရာဟုတ်ကဲ့ဆရာအဲ့တော့ကျွန်တော်တို့ဒီဥစ္စာပေါ်ကျွန်တော်မြန်မာဗုဒ္ဓဘာသာတွေကတော့
ที่เบี้ยมันสูบออกเยอะเส้นพี่ยอมสูบแล้วเลี้ยงยาเลยหาเลยชี้ยาเลยแล้วตัวนี้มาแล้วอันนี้มันไม่ชี้เบี้ยไม่เบี้ยยาเลยหัวต้องยาเลยอันนี้มันหลุดเลยตัวมีอะไรแล้วแล้วเบี้ยปูกรองเลยเราจะนอนแล้วไม่ตีบอเลยเจ้าหน้าหนีเนี่ยเราเลี้ยงเนี่ยหาเราจะนอนรู้ว่าอ๋อเด็กเด็กเราอ๋อตีบเราแล้วไม่ขันยังวะเสียแล้วมันเลี้ยงเนี่ยมานาเบี้ยวบอผมนี่ก็เราจะนอนตาซิงคูบาฟงเสร็จเลยอ่ะพี่เอ๋เราเราด้านสีนะมันเนี่ยงานไหนกันโอเคมีเมตตาเทวะนั่นงานอะไรดันสีละอะเราจะบ้ามาแล้วตีอันนี้แบบอาเราตัวเราดันตัวสีแล้วรู้ว่าแล้วเชื่อมีอะไรตรงไหนเนี่ยย้ายสีได้หลุดออกสีได้มีอะไรดันสีเข้าใจสิอะเราย้ายนี่ลีไหนมาพี่เนี่ยแต่เราไม่ย้ายไหนเลยตู้พี่ว่าจะกันย้อนละแต่เราไม่ย้อนอะไรหรอกลีไหนจะมาเลยหลุดตรงไหนเชื่อหลุดตรงไหนไม่ใช่หลุดยังไม่แต่เราเทเสียเทเทมาบ้างเลยพี่อันย้ายเราหลุดพี่ว่าเลยแต่ยังสีดูแลเลยอ๋อแล้วตาตัวเราอ๋อเล็กๆเนี่ยเอ็นจิเนียร์ไปเลยเดี๋ยวคอมพิวเตอร์เอ็นจิเนียร์สอนตุ้งซึ่งอ่ะรู้เรื่องก่อนมาบ่โฮเทลเวนบอลูอ่ะอ๋อตัวเราจะใช้ยังใช้ได้ไหมอ๋อไม่ใช่จะใช้ได้ใช่ไหมล่ะแล้วเดี๋ยวก็ตัวไล่ชาร์เลยเฟซบุ๊กมาเดือนนั้นเฟซบุ๊กเดือนนั้นไอ้ห่าวตัวไอ้ใจของตัวเปลี่ยนโลกโลกเราตัวอ๋อก็พยายามใช้หมดก็พยายามมาปรินเตอร์ทุบแล้วตัวรู้งานยาวสายเอียร์หรอที่สายเอียร์เนี่ยขัดดีจริงเนี่ยไม่อยู่ในวงเงินสายอยู่ละตอนลูกเราวงว่าเลยว่าพี่ช่องมันเปลี่ยนเลยนอนเลยถ้าเราตัวไม่เนาะเปลี่ยนเนี่ยลูกเลยจะน้องเราไปเลยลูกยาจะน้องวงว่าเลยจะน้องเปลี่ยนอะไรเลยเนี่ยไอ้เราเปลี่ยนสิอ่ะแต่แค่เดียวมันลูกอุบยามองจะน้องเปลี่ยนอะไรทีนี้สักอ่ะโอ้ไม่ต้องก่อนมันเลยเนาะกว่าลูกแต่ลูกพี่จะหาดีได้ไหมดูลูกว่าลูกว่าจะสุดละทีนี้สักว่ามากูลูกจะหากู clear conscious ที่อ่ะไหมลูกมาละเลยมีคนรู้อย่างไหมกูรู้จริงนะแล้วกูรู้จักบ่เลยไอ้เนาะจะน้องเลี้ยงลูกดูข่ายอยู่ตอนนี้มีอะไรสิเดี๋ยวนี้มาในเตี้ยมาตัวเตี้ยตัวกูยี่จีแล้วโอเคใช่ไอ้เนาะโอ้เสียเลยจะน้องรู้ว่าตัวทำไม่ง่ายอยู่ท้าวเราเสียด่าดิโมคราซีขึ้นมาแล้วดูจ้าวจะน้องจะน้องด่าเลยจะน้องเลยตัวทำไม่ง่ายอยู่ได้ไหมตัวเราตัวป่าวอะไรเช่นนี้เพื่อตามาได้ไหมเบี้ยไหมไอ้ลูกเราสิเราเลยถ้าจะน้องเช่นนี้ว่ามาอันนั้นยี่จีว่าใช่ไหมแล้วจะนอนรู้ว่าที่เขาอยู่ตัวมาเสียยี่เสียเนาะไอ้หายี่อ่ะไอ้กูมาอยู่กับเพื่อนสาวแต่ส่วนทุกที่อ่ะจริงหมดพี่หลานใช่ไหมมาอยู่ในเนี่ยโอ้จะจองหลานๆเนี่ยมีอะไรสิเดี๋ยวเลยไอ้หลานที่กูโอ้เต่าเราลูกวิวรู้แล้วจะนอนเทน่าไปไอ้กูสามเนี่ยโอ้เสพแล้วเสียใจเดียววุ่นเลยที่กูเราทักส่วนนี้ไปบ้างเสียใจเดียววิดูดูเลยแหละมาจันโอมีบ้านมีตาสุสาบิสุดเลยจันโอยากกูบ้าเสียแต่ไม่ไม่ยากบ้าเลยไอ้เท่ามาดีมีบ้านมีตาเนี่ยปัตตลูจันโอยี่ลามาหูเบาเสียหูจันโอกูจันโอรู้ลีซ่าเนี่ยใส่เสียก้าวมีแขกรอเสียก้าวมีเยอะมีบ้านมีตาวิดูเลยจันโอเนี่ยลีเปียวจันเนี่ยตัวตุยท่ารู้ว่าเต็มหน้าวิดูเลยบ้าเสียทำไมตุเต็มหน้าเลยจันโอยินเดียวทายกันเดียวยาวตัวละเสียใส่เท่ามาตัวละตัวสุดสุดไม่มีอุปสรรคตัวละไอ้ดีวิดูรู้เลยนอกไปเองจะเราอะไรพับอยู่จนเราไม่ว่าเลยที่ฮะเป็นสายเสียมันเป็นติดส่วนนอกคือชีวิตายาวดอมะจะเราตู้เปลี่ยนมีดอมะตู้ยิ้มมันตีละไอ้จะมาไอ้ที่ฮะลูกเราจะเราเสียแต่แกลืมยาเสียอินเดียส่วนนี้กุญยามันส่วนที่มีบ้านมีตาที่จังเลยอือที่เปลี่ยนมาส่วนจะเราเสกุระเนี่ยไอ้กุระดอเบ้บอกเสียไอ้วิดูรู้จะเราเปลี่ยนไปอะไรเสียไอ้วิดูรู้อะที่วันนั้นมีตาสุดสุดชีเลยเสียไอ้มามีดมียาลงมีชีวิตยงมีคู่เบ้คลีเงินนี่เดียวมวยพวาทาเลยโอ้ลาบายนี่บ่ตัวเลยยูยูตามมาเวนดันสรอกตู้ยาลาซาเลยเช่นเดียวกันเสียซาลาอยู่ไปบ่ซาลาซาลาเราไม่ลาบ่เสียจุ้ยเดินเดินมาเลยตัวมาเลยทำไมดีจ้าเนี่ยมาตู้ดีเวนดันเนี่ยเวนดันไอ้กองนี้เนี่ยอเมริกาเลยชาอากูเสียมีสิรอกตัวไปขอทาไปตู้เองมาไปจุ้ยทาเลยไม่เอียวไม่ยาจุ้ยทาแต่ไม่ยาเลยเสียคนเลยเสียจอลาบีสรอกขาจ้ารอดิจนอเทมาเลยหูชูๆเอ๊ะคลีดิซ้าเจนเนเนดูบาไอ้เราซ้าเสียแล้วไม่ใช่มุ้งบูรีบาเสียแล้วไม่เอียวไม่ปี้ท้านายสรอกไม่เอียบาลุดงสรอกไอ้ตู้มีลีด้วยท้าได้นมมุ้งบูไอ้นมมุ้งบูเนี่ยนมมุ้งลีดิตัวตั้วๆไหนๆพี่ซ้าซ้าได้ขาจ้ะรอตะนี้จ้ะรอตู้ไม่มาตีตัวตีตัวแล้วตู้อยากจะเอาต่ายนะอะกูอเมียวเปียวท้าอ๋อบาไปลงสรอกตัวดิโนซีไอ้ดินมมุ้งบูตัวซูนนี่เนี่ยตัวมาเฉิงท้าซ้อบันน่ะช่องบันน่ะคั่วยาเลยบ่เนาะสอตะละซาบ่เนาะตะละซาสุตัวไอ้โหลตะละซาคั่วติถ่า
ติน้องมงบัวตะละแลปี้ดีอ่ะแลกงละซาแลทุ้งนอกตะบู้ถ่าวะเออตัวไอ้หลุกั่ดี้หลุดาละไอ้หลุหลุดาซะรออเมียไอ้หลุซุนลีนี่นะตอตั้วพี่ซ้าได้คาจารอตะละซามะหลอกดอมะหลอกลุชิยลูจี้อ่ะตัวอังัดเนลุยาไกซาไม่ชิคลี้โอ้อังัดทาลุไม่เอาปะซาอ่ะแลละซางูยาแลมะหลอกมะงะซะรอนอกตะบู้อ่ะแลตรุมะเวนไหนอูเสียน้องมงนอกตะบู้เวบัวตรุมาตอตอกูโหอะเข่เข่ยี้ชิดาบ่เสียအဲ့တော့ तू อ่ะ तू မိမကလည်းဒီသူ့ရဲ့ရောက်ခမအောင်မတတားလို့မဟုတ်ဘူးဒီကလေးအတွက်ဒုက္ခများမှာဆိုလို့ तू อ่ะအမေကိုပြောထားအောင်ဒီနုံမုံနေနိုင်နိုင်စားတယ်ကလေးကိုကျူးစရာမရှိရင်ကျွန်မတို့တော်တော်ခက်ခဲဖြစ်မယ်ဆိုအေးမင်းပြောတာလည်းမဟုတ်ပါနဲ့လေအေးငါအမေကိုလည်းပြောရမယ်ကွာဆိုအဲနေလိုက်ကွာမပြောပြဘူးနောက်တစ်ခါတစ်ခါပြောမပြောပြဘူးအဲဒီနေ့ရုံးပိတ်ရဲ့ကြတော့အဲ့နေရာအဲ့နေ့ကြတော့အေးဆေးဆေးဆိုတော့ तू မိမကလည်းပြောတော့အရင်ဒီနေ့တော့အမေကိုပြောมาဖြစ်တော့မယ်အမေကနှုံးမုံနေခဏခဏဆိုတော့ကြာကလေးစားကြံဖြစ်ရင်ခက်မယ်အမေကိုဒီနှုံးမုံနေနိုင်မစားဘူးငါပြောတော့မယ်သူစိတ်ပိုင်းဖြတ်လိုက်တယ်အဲ့ဒီနေ့မှာအဲ့ဒီချိန်မှာပဲဒီအတော်ကြီးရက်ွက်တရအတော်ကြီးကြောက်ကအိမ်မော်တက်လာပြီးတော့ဟဲ့ဟဲ့တဲ့ဗိမ္မာပဲသွားလဲတဲ့ဘယ်သူလဲပြရတဲ့ဗိမ္မာဆိုတာဗိမ္မာဆိုတာနှစ်အမေပေါ်ဟဲ့ဩအမေလာတယ်အမေရှိပါတယ်ဗျာတဲ့ညီမအောင်တဲ့အတော်ကြီးတဲ့ဘာဖြစ်လို့ကျွန်တော်အမေကိုခမားကဗိမ္မာလို့ခေါ်တာတော့ဗျာအဲ့ဒါနင်းရောက်ခေါ်ရတာလေဟဲ့တဲ့နင်းဟာတဲ့ငယ်ငယ်တုန်းက၄နှစ်သားအထိအောင်နင်းနို့ဆိုတဲ့ကောင်နင်းအမေမှာပိန်ချုံချိနေပြီးတော့ပိန်တားနဲ့ပိန်ကပ်ပြီးတော့ဒီလိုဟိုအယိုးချောက်ချက်ဖြစ်နေတာတော့မှနင်းသားကိုနင်းနို့ပြလိုက်တော့ဆိုတာဟင်းဟင်းကျမနို့ကျမအယိုးချောက်ချက်ဖြစ်ခြင်းဖြစ်နေပါစေကျမသားလေးပိန်သွားမှကြောက်လို့ကျမနို့မဖြတ်ဘူးနင်းဟာ၄နှစ်သားအထိအောင်နေနိုးဆိုကလေးနဲ့မေအယူကြောက်ချက်နဲ့ဒါကြောင့်မလို့ငါတို့ကဗိမ္မာလို့ခေါ်တာဆိုတော့အဲ့ဒီလူကအဲ့ဒီမှာသူမျက်ရည်ကျတာအမေဟာသူ့ရဲ့အသွေးအသားကိုတော့မှထုတ်ပေးပြောပါနော်သူ့အလက်ကျတော့ဒီနို့မုံလေးတစုံကိုတွန့်လို့ဇရာလာပေါ့အဲ့ဒါလေအဲ့ဒီဝိထုလေးပေါ့ဇရာရင်ထဲကိုတခါတန်းရောက်သွားတယ်ကျွန်တော်စိတ်ထဲမှာလည်းတော်တော်လေးဟိုအခုချိန်ထိပေါ့နော်ကျွန်တော်ထိထိခိုက်ခိုက်ခံစားရတယ်ဇရာအဲ့ဒီဝိထုလေးတော့ပြောပြချင်တာပါဇရာအဲ့မေ့သွားတာပေါ့နော်ဟုတ်ကဲ့ဇရာဒီဟာလူတွေကမေ့သွားတာဟုတ်မေ့သွားတော့ကျွန်တော်လည်းအဲတရုတ်ထူလေးတစ်ခုဖတ်ဖို့လေဟုတ်ကဲ့ပေါ့ဟုတ်ကဲ့တရုတ်ထူလေးတဲ့မှာဒီကောင်မလေးကသူ့အဖေကဒါလေးဘော်ဒီနေ့သူစားရင်တဲ့ဟာခေါက်ဆွဲလေးပေါ့လေဟုတ်ကဲ့ခေါက်ဆွဲလေးမဝဲကျွေးနိုင်ဘူးဟုတ်ကဲ့မဝဲကျွေးနိုင်တော့အဲ့မှာသူ့အဖေရဲ့အဖိုးကလာမယ်ဆိုတော့လေသူ့အဖိုးပေါ့သူ့အဖေရဲ့အဖေဟုတ်အဲ့တော့လာမယ်ဆိုတော့သူ့အဖိုးအတွက်ကိုစားစရာကျွေးရမယ်ဒီနေ့ကအဲ့ခေါက်ဆွဲကသူ့သမီးအတွက်ကျွေးလို့မရအဖိုးအတွက်ကိုကျွေးရမယ်ဆိုတော့မင်းခေါက်ဆွဲတော့မစားသမီးမစားပေါ့ဒါဆိုတော့ဒီနေ့ကခေါက်ဆွဲသူတို့ကလည်းခေါက်ဆွဲဆိုအမှန်ရှားတဲ့အတိုင်းပြီးသွားပြီအဲ့ဒီမှာဒီတစ်ခါကျတော့သူကမျက်ရည်ကျမျက်ရည်ကျတော့အဖေးနဲ့မနေတော့ဆိုသူကအဲ့ကောင်ကလည်းထွက်ပြေးတာဟုတ်ပြေးနဲ့လမ်းမှာကျတော့တော့မောလာကြီးဟာဈေးဒီပါရောက်ပါညာဆိုအဲ့မှာသူကခေါက်ဆွဲစားရင်တော့ဒါပေမဲ့အိတ်ထောင်ပတ်စံလည်းမပါဘာလို့လို့မရတော့အဲ့မှာဟိုကြည့်တီကြည့်နေကြည့်တော့ဆိုင်ရှင်အဖွားကြီးတယောက်ကတွေ့တော့ဟဲ့ကောင်မလေးတဲ့လောင်းတဲ့နင်ဒီမှာတဲ့ခေါက်ဆွဲစားကြည့်လို့ကြည့်တယ်ဟောလာလာဒီမှာခေါက်ဆွဲစားတယ်ဆိုတော့ခေါက်ဆွဲခေါ်တော့ကြွေးတော့သူမီပတ်စံမပါဘူးလေရတယ်စားဟောနင်မျက်နာငါမျက်လုံးကြည့်တယ်ငါသိတယ်သိတယ်ခေါက်ဆွဲစားညာသူကဝောင်းအောင်စားတော့အဲ့မှာပြီးရစားပြီးတော့မျက်ရည်ကျအဖေရတဲ့အတော့အဆုံးမကြဘူးလေကိုသူမီအရင်တော့မှဒီခေါက်ဆွဲမကြွေးဘူးဟုတ်ဘာမှမတော်တဲ့မိန်းမကြီးကခေါက်ဆွဲလာကျွေးနေတယ်အဲ့တော့သမီးကြီးရဲ့အဖေကိုအယံမုန်းလာပဲဟဲ့အဖေမင်းအဖေကိုမမုန်းနဲ့မင်းအဖေကမင်းအစ်ဒီအရွယ်ရောက်တဲ့တိကိုတသက်လုံးကျွေးလာတာလေငါဒီတစ်ခါပဲနေကျွေးဘူးလားဟုတ်ကဲ့နင်မေ့သွားတာလူတွေကမေ့မေ့နေဟုတ်ကဲ့ဆရာအဲ့တော့လူတွေမေ့နေတယ်ဆိုတော့ဒါကြောင့်ဒီဖះလည်းပြောတယ်လေဒီအပမာဒီနာကံမေးတာဆိုတော့ဒါလေးနဲ့ဆက်ဆက်ပြီးတော့ဩလို့နာတော့မေ့ရောဟာလားဟုတ်ကဲ့ဆရာကျွန်တော်တို့ခဏခဏမေ့တာပဲလေမေ့တော့ကိုမိပါအောင်ပို့မှားတော့ဟောပြစ်မှိုင်းပြစ်မှိုင်းဆိုတိုင်းဆိုတာဒါလေးတွေမရှိအောင်လို့ကျွန်တော်လုပ်ရတာဟုတ်အဲ့တော့မမေ့မလျှော့ဘဲနဲ့ရှိရမယ်ဆိုတာဘေးဟာမဆိုးပါဘူးလေဝေပန်းရမယ်ကိုလည်းမှားလာရှိဟုတ်ကဲ့ပါမှားတဲ့ဟာကိုသူများပြောရင်လည်းကျွန်တော်သိခံနိုင်ရမယ်ကျွန်တော်တို့မြန်မာတွေကအထူးသဖြင့်တော့သူများပြောရင်သိမခံနိုင်ရဘူးဟုတ်ကဲ့ဆရာအဲ့တော့ထားပါလို့ဆရာဒါလေးကိုကျွန်တော်ကဆရာပြောတော့တတိယလို့ပါဟုတ်ကဲ့ပါဟောအမေကျေးဇူးကိုမေ့ပါလေเนาะကျွန်တော်ဟိုကအဖေကျေးဇူးကိုမေ့ပါလေဒါမေ့တဲ့လူတွေအများကြီးပါဆရာရဲ့ဟုတ်အဲ့တော့ကျွန်တော်တို့ဒီနေရာမှာမေ့လျှော့အောင်လို့ဟောပရိသတ်ကိုလည်းပြောပြခြင်းလို့ပါဟုတ်ကဲ့ပါဆရာကောင်းပါလေဗျာအဲ့ကိုမြတ်မင်းမောင်ဟောအတွေ့အကြုံလေး
ซื้อนี่บ่ซื้อสวบอยู่แล้วซะๆพี่กูว่าอำนาจอ่ะรู้ป่ะดีไตมี่อเปียงลื่นเนี่ยเสียตาแม้เจ้าไม่เป็ดแล้วป่ะครับเสียเออเสียตอรสิแท้ๆมาถีบอยู่เป็ดๆจริงๆเสียครับเสียไอ้บิตรอเสียดีท่องกว่า 60 สุดแล้วกาละมาป่ะไอ้กาละมาลงว่าซาบิซีเนี่ยตอเลวกัดตัดใช่มั้ยเสียอีอ่ะยีว่าล่ะป่ะรู้จิจุป่ะรู้ว่าเลยไม่ตีป่ะแต่ตอตุ้ยไม่ตีอ่ะป่ะตัวเสียไอ้แท้ๆมาถีบอ่ะถีอ่ะไอ้หว่าหยอกล่ะหยอกล่ะเฉยมาถีอ่ะท่านตัดซะป่ะตะจี้อ่ะขอวีถีล่ะไม่ท่านตัดแต่တော့ ถ้าเจ้าเด็ดตะเจี้ยเลยถีดมาเออ ตู้ไม่มาเปลี่ยนคอมเลยสุดฮะตะหยองลงอ่านออกเราเนี่ยเป็ดสุบไปเลยกองบะเลยไม่มาแม้อยู่แล้วไม่ตีป่ะอ่ะเทยไม่มาลาไปสุดตะหยองลงมาจี้จ้ะตุ้ยแล้วตะหยองยั่วซ้าดิฮะหนีเน่ล่ะชวยเน่ไม่ไปเทยไม่มาเลยกองมาตั้นด้วยยั่วแล้วทําไมจ้าเนี่ยคลีดิอ่ะเลยอลุอ้าวอยู่ไม่ป่าวถ้าไม่เตี้ยเลยมาตรุคลีดิโอยังสิจ๋าเลยเทยตะมาดิอ่ะตะจ้าลุดิอ่ะน้ําไม่แก่จ้าแต่ถ้าไม่เทยอ่ะทุกกองล่ะถ้าไอ้
Alun ni ni, terjadi ayat ini macam pasal tu, macam ayat wadi mui le, nuari mui le, tu niari pi le, alam terjadi ayat macam tu angar le, si mampir ke mana, hukup. Alun cipta terjadi ayat macam si mampir mana tu, si mampir ni tu tu dia terjadi, dia le dia, jua mah terjadi macam tu. Alam jua dah alun wah, terjadi siapa, tengok lalu dek cipta, terjadi sama dia, kau terjadi le, terjadi ke saya alun, kami ada apa dia, kami ada terjadi suwe kan ni le, kau terjadi le jie le, dia hot dah dia le. 因为用纱布来胶布，胶布的胶底啊。阿妈原来嘞，外面会贴一下，就是几月开门就进家来个，进家来去嘛贴一下，贴出门就进家了。阿妈对完了嘛，贴出来几家了，贴一出来去嘛，都刚刚里来的，什么进来了？刚刚出来去那个，是阿姨他啦，来的，不给这家进来贴一下，哎，就来几月多来，几月多来，多用啊，是吧？没出了，俺都哎，平常办公楼里那不弄嘛，没事，嘛贴一下自己进家了。 对吧？我提一句的小的不，没水了不？啊，嘛对吧？我他妈的，我什么我都讲了，再讲，他妈没奶我奶没，我提。啊嘛提呀，路路呢，追的公交，骑了公路，骑了个车，那时候叫了嘛提呀，没没有人看见嘛，都把骑的我都包围内人，他们追了，对吧？我那啥叫？啊，骑完了没水，没完路家了不哩？提呀了吧？没水也没完路，你个都叫都骑了去没水了，都骑了追的，那时候叫了没水人家提呀。 都拿不来嘛，旅游包，对吧？龙，追来的，对吧？龙，米国这边，俺那没来，追来，退了，比如人家没一点钱嘛，罗的，那要包没多少就写的嘛，退一下了没呀？多少了没别有，俺那叫他，白买的皮了没？好的呀，好的，白买皮买了没？俺那没退了，把票搞没？俺那咱们没买好，可怜的可，臭白皮。 ว่าที่กันเนี่ยที่ว่าเราไม่ได้มากระโดดเลยกระโดดไปว่าเนี่ยพี่พี่ว่าเลยอ๋อแล้วว่าเสียกูดีเยอะกว่าไปกันแล้วว่าเสียอ๋อเจ้าเราว่าเลยกูดีกันแล้วมาเราไม่สวยอะไรบ่ชอบไปดีชิจาวะหัวไปดีอะไรแบบนี้ไอ้เที่ยวจะไปเป็นตัวใหญ่เลยเที่ยวดูเลยโหเรื่องว่าเสียปีละวันยังหกปีมามาเราก็เราว่าพี่ดันเนี่ยดีว่าพี่ดาวว่าเสียสุดานาเราปีนี้เนี่ยแล้วกูน่าเสียเยอะละแต่คู่ก้าวมาเลยตัวเลยไม่สวยเราหกว่า ไปเอาเรื่องไปเจอหน้าฮาเลยดูสีดาวว่าเสียดูด้านไปเจอหน้าฮาเลยดูชิมาว่าเสียดาริอาโลจันโอรุดีแตงบีมาตุลุ่มปงนั้นเปียววันเองปงนั้นมีมิวสีจามว่าเลยเสียดาริอาโลจันโอรุดีเอาเดียวคนเราอย่ามาไปดาริอาโลเสียดาแต่เมื่อตอนเราสุยก็ไอชิมาไอขึ้นมาไอลุยยี่เนี่ยเนี่ยงานสีโลดาริอาโลตอนเราสุยสุดแล้วนะโอเคเสียเจ้าเราว่าเพียดาวันนั้นก็ติโกตัวคิดติโกจัวร้อนอะไรเนี่ย นี่ท่าเลยสิเราบอกเสียโอเคเสียเสียเนี่ยกูรู้แล้วยอมไปแล้วทุกเจ้าตัวมาเลยโอเคเสียฉันว่าเชิงดีเลยได้ดาลีสี่นี่ว่าพี่จะเสียกูสั่งเลยเอาไว้โอเคเสียนี่กงสกาลียอมไปวางเสียโอเคเสียนี่กงสกามาเราอกูเลสิฉันว่ากูเท่าท่าเลยลงเงินสาวต้องสีบาทเลยเสียที่จะมาเลยกูลุงเอรีเนี่ยมือสีบาทเนี่ยเปล่าอันนี้จีเดียสุดเลยเจ้าเหนียวฉันว่ายีท่าว่าเลยนั่นเราดี
ဝိတုစာအုပ်ထဲမှာစာအုပ်တိုင်းစာအုပ်တိုင်းမှာအဓိကကျွန်တော်ပေးခြင်းနဲ့ message ကတော့လူငယ်တွေမွေးရေးဆေးဝါးနဲ့ကင်းအောင်နေကြဖို့လုံးဝကိုမစမ်းသပ်မိစေဖို့အဲ့ဒါဒီအတွက်ပဲကျွန်တော်အဓိကထားပြီးတော့ရေးပါတယ်ဆရာဒါလေးနဲ့ပဲလူငယ်တွေဒီမွေးရေးဆေးအနေရနေပြီးတော့ကင်းဝေးဖို့ဆိုတော့အဲ့ဒီ message လေးပဲကျွန်တော်ပေးခြင်းပါတယ်ဆရာဟုတ်ကဲ့ဆရာဆရာတို့အထူးကျေးဇူးတင်ပါတယ်ပြည်သက်များကလည်းဆရာနှစ်ယောက်ဆွေးနွေးတဲ့အကြောင်းအရာလေးကိုကျေးနပ်နှိမ့်ချလိုက်မယ်လို့ယုံကြည်ပါတယ်